ในปีเดียวกันสิ่งเดียวมีเดียมาทั้งอาเดปาวันเนี่ยนายงานวันเดออาเองอยากดีสอบทับีมีนี่เดอขันตะกันกูจะต้องทำเนี่ยนัทองสกุลนัทองนัทเสด้วยมาเนี่ยยังอยู่ตัวเดนนายงานวันเดอเนี่ยกูชาดาเบบูซีเซนเดบิโลမြို့ပြနဲ့အိမ်ယာညွန်ကြိုင်ဦးစီးဌာနကညွန်ကြိုင်မှုချုပ်ဦးမင်းထိန်ကပြောပါရတယ်။အဲ့ဒီအိမ်ယာမှာတော့12ခန်းအတွက်အထက်5တန်းနဲ့အခန်းပေါင်း300ပါရှိမှဖြစ်ပြီးတစ်ထပ်ကို1000လုံးချော့ပြီးပေးသွင်းရမှာဖြစ်ပါရတယ်။ဇွန်လ15ရက်နေ့ကပြည်ကြိုင်ဝင်ကြီးဌာနမှာပြုလုပ်တဲ့နိုင်ငံတော်အစိုးရရဲ့ပြည်သူ့အတွက်စတုဒ္ဒတနစ်တာကာလအတွင်းဆောင်ရွက်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲမှာ UH သတင်းဌာနရဲ့မေကွန်းအပေါ်ခုလိုပြန်လည်ဖြေကြားခဲ့တာပါ။အဲ့တော့ဒီအင်္ဂါအိမ်ယာချတာရေးနဲ့သတ်မှတ်ချက်အနေနဲ့ကတော့ကျွန်တော်ချက်၈ချက်ပေါ့နော်သတ်မှတ်ထားပါတယ်။ဒါတမချက်တရားတော့အချမ်းမြားပြင်ကျွန်တော်တို့ဒီအငှားအိမ်ရာချထားမဲ့နေမြေမှာအိမ်ပိုင်မရှိတဲ့နေထိုင်စရာအခက်အခဲရှိတဲ့သူဖြစ်ရပါမယ်။နောက်ငှားရံကားကိုလည်းကျွန်တော်တို့ပေးဆောင်နိုင်တဲ့လစာဝင်ငွေရှိသူဖြစ်ရပါမယ်။နောက်ကျွန်တော်တို့ငင်းစားလစာငွေနေပါသူတွေကိုတော့ကျွန်တော်တို့ဒါဦးစားပေးပြီးတော့ဒါတက်ဆိုင်ရာဝင်ကြီးဌာနကတာဝန်ရှိတဲ့ကျွန်တော်တို့အမြဲတမ်းတွန်းဝေများနဲ့ဒါညှိနှိုင်းပြီးတော့ဆောင်ရွက်มาဖြစ်ပါတယ်။နောက်ကျွန်တော်တို့အတူနေမိသားစုဥယေဒါများတဲ့သူဦးစားပေးချဖို့ ਨੇ နောက်ကြမ်းမာရေးချိုးတဲ့သူသာသမီမရှိတဲ့သူတွေကိုလည်းဒါဦးစားပေးအနေနဲ့ရွေးချယ်ထားမှာဖြစ်ပါတယ်ဒီငှားရမဲ့အခန်းတွေကိုတော့အခန်းနေရာချထားပေးရအတွက်ဆော့လွေဝင်ကြီးဌာနဒုတိယဝင်ကြီးဦးဆောင်တဲ့အဖွဲ့ကနေပြီးမဲနိုင်ပြီးရွေးချယ်ပေးသွားမယ်လို့ဦးမင်းထိန်ကဆိုပါတယ်လက်ရှိနိုင်ငံဝန်ထမ်းတွေအပြင်နေရအခက်ခဲရှိတဲ့ပြည်သူတွေအတွက်လည်းနိုင်ငံရဲ့ဗန္ဒာငွေအပေါ်မူတည်ပြီးတိစောက်ပေးသွားမယ်လို့ဆော့လွေဝင်ကြီးဌာနဒုတိယဝင်ကြီးဦးကျော်လင်းကပြောပါတယ်အငှားအိမ်ရာကလူနေထိုင်လူသူတွေများပါတယ်ဘာလို့လဲဆိုတော့လစာပဲပေးရတော့တလောက်ကို3000အမြင့်ကြီးတက်တောင်3000အဲ့ဒီမှာစအပေါ်တက်ကြတော့ဖြည်းဖြည်းနည်းနည်းသွားတော့အဲ့တော့ပရမအူဆုံးအနေနဲ့ကတော့အခုဟိုကျွန်တော်အငိမ့်စားဝန်တန်းတွေကိုဦးစားပေးပြီးတော့နေရာချပါမယ်ဒါပြီးရင်တော့ကျွန်တော်နိုင်ငံဘဏ္ဍာဘတ်ဂျက်ရှိသလောက်ကျွန်တော်ထက်ဆောက်သွားပြီးတော့ငိမ့်စားဝန်တန်းရောပြည်သူတွေကနေစရာမရှိတာရောတဖြည်းဖြည်းချင်းကျွန်တော်တို့စီစဉ်သွားဖို့အစီအစဉ်ရှိပါတယ်လက်ရှိမှာတော့ဝန်ကြီးဌာနများဗဟိုအဖွဲ့အစည်းတွေအပါအဝင်အဖွဲ့အစည်း29ခုက2019-2020မှာအငြိမ်းစားယူထားတဲ့သူတွေကိုစစ်စစ်ထားပြီးဖြစ်တယ်လို့ဒုတိယဝန်ကြီးဦးကျော်လင်းကပြောပါတယ်ကျွန်တော်အောင်မြတ်သူပါခင်ဗျာ